Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဒုတိယသတင်းတပုတ်အနေနဲ့ကျွန်တော်တင်ဆက်ပေးချင်တာကတော့ဆရာလူမြင့်ကျော်နဲ့ရေဘော်ရှန်လီပြောထားတယ်ပေါ့နော်ဒီ MND ရဲ့ပြည်ခက်ရက်ဆဲတဲ့သတင်းနဲ့အတူစစ်တန်ချက်ကရင်နှစ်စီးနဲ့ဒီလက်နက်တွေကိုတော်လိုက်တင်ဆက်ရမယ့်သတင်းတွေကိုပြောထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့သူတို့ရဲ့ဗီဒီယိုကိုမကြည့်ခင်ပါခစ်တစ်ကအခုမှတက်လာတဲ့သတင်းလေးတစ်ချက်လောက်သွားတော့ကြည့်လိုက်အောင်နော်ကျားဖက်စစ်ကောင်စီကမန္တလေးတောင်ပေါ်မြို့လယ်ထက်မြင့်ဟိုတယ်မန်းပလာဇာနဲ့အထက်မြင့်တိုက်တွေပေါ်မှာတက်ဆွဲနေရာချထားမှုတွေရှိနေတယ်လို့မန္တလေးဒေသပြည်သူတွေနဲ့ဟိုတယ်တိုင်းဝမ်ကပြပြပါတယ်ကျားဖက်စစ်ကောင်စီကမန္တလေးတောင်ပေါ်မှာလုံခြုံရေးတွက်လို့ဆိုကလာရောက်တက်ဆွဲမှုရှိတယ်လို့လည်းသိရပါတယ်ဒါအပြင်မန္တလေးမြို့88လမ်း33လမ်းတောင်ကအိုရှင်ပေါ်88လမ်း40နှစ်ခင်စောမှုဘွေးကအထက်မြင့်ဟိုတယ်ပေါ်တော့မှာလာရောက်တက်ဆွဲနေရာချထားတယ်လို့လည်းသိရပါဗျ။အဲလိုလာရောက်တက်ဆွဲရမှာလဲလုံခြုံရေးအတွက်လို့ဆိုပြီးထွေအောင်နဲ့စစ်တပ်ကအကြောင်းကြားကတက်ဆွဲတာဖြစ်ပြီးအခန်းတစ်ခုနဲ့အဝင်ထွက်လမ်းကြောင်းတွေကိုပြပေးရတယ်လို့မန္တလေးဟိုတယ်လုပ်ငန်းရှင်အတိုင်းဝန်တရင်မြစ်ကရှင်းပြပါဗျ။ဒါအပြင်အများပြည်သူတွေနေထိုင်တဲ့အထက်မြင့်အင်အားတိုက်ခန်းတွေဖုန်ကြီးကျောင်းတွေနဲ့ဈေးဝယ်စင်တာတွေမှာလည်းလာရောက်တက်ဆွဲမှုတွေရှိနေတယ်လို့သိရပါဗျ။လက်ရှိစစ်တပ်ကကန္နာလန်ညောင်ခွဲဖုန်ကြီးကျောင်းကန္နာလန်ဇေယျထွန်းဈေးတိုက်ခန်းအပေါ်တဲ့မြရီနန္နာတိုက်ခန်းအပေါ်ဆုံးတဲ့84လမ်းဈေးကြုံနားကမန်းပလာဇာအပေါ်ဆုံးတို့မှာလည်းစစ်တပ်ကတပ်သားတွေလာရောက်နေရာချထားတက်ဆွဲထားတယ်လို့သိရပါဗျ။လက်ရှိမှာမန္တလေး PDF TNL အပါအဝင်တော်လိုင်းမဟာမိတ်တပ်တွေကမန္တလေးမြို့နယ်မိုင်လင်းငယ်ကွာမှာရှိတယ်။မတရားမြို့နယ်စင်ကူးမြို့နယ်တို့ကစစ်တပ်စခန်းတွေကိုတိုက်ခတ်သိမ်းပိုက်လာတာလည်းဖြစ်ပါရဲ့ရှင်။ကဲနော်မန္တလေးမှာတော့တို့တော်တော်လေးကိုခန်းစစ်ပြင်ထားနေထားမှာရှိပါတယ်နော်။အဲ့တော့ဒီအဖြစ်ရက်တဲ့၄ရက်မှာတို့တော်တော်လေးကိုခန်းစစ်တွေလှုပ်ထားနေတဲ့အနေအထားဖြစ်ပါတယ်နော်။ဒီတစ်ခါမှာတော့ကိုကန် MND ကဇူလိုင်လ14ရက်နေ့ည12နာရီအချိန်ကနေစတင်ပြီးဇူလိုင်လ18ရက်နေ့ည12နာရီအချိန်အထိထိုးစစ်ကို၄ရက်ကြာရန်နာသွားမယ်လို့အမိန့်ထုတ်ပြန်ကြေညာလိုက်ပါတယ် MND တပ်ဖွဲ့ဝင်တွေအားလုံးလိုက်နာရမယ်အဲ့ဒီအမိန့်ထဲမှာထိုးစစ်ကိုရန်နာရမယ်လို့ရေးသားထားပြီးခံစစ်ပြင်ဖို့ကိုလည်းမှားကြားထားတာလည်းတွေ့ရပါတယ်စစ်ကောင်စီကတိုက်ခတ်ရင်လည်းတံပြန်ခုခံတိုက်ခတ်ခွင့်ရှိတယ်လို့လည်းဆိုထားပါတယ်အဲ့လိုထိုးစစ်ကိုရန်နာရတာဟာတရုတ်နိုင်ငံမှာဇွန်လ15ရက်နေ့က18ရက်နေ့ထိကျောက်ကွန်မြူနစ်ပါတီရဲ့20ကြိမ်မြောက်ဘိုးကော်မတီတတိယအကြိမ်မြောက်အစည်းအဝေးရှိတဲ့အတွက်ကြောင့် MND ကအခုလိုရန်နာရတာဖြစ်တယ်လို့လည်းထုတ်ပြန်ထားပါတယ်ရှင်။ကဲနော်တရုတ်ပြည်မှာအစည်းအဝေးရှိလို့ဒီမှာစစ်နားပေးရတယ်ဆိုတဲ့သဘောပေါ့နော်။ထပ်ပြီးကြည့်လိုက်တော့တက်ဆက်ပေးတဲ့တဲ့တဲ့ပုတ်ကတော့အကြမ်းဖက်ဆီယာနာရှင်မေအောင်လိုင်းကြောင့်တမတော်သားတွေဟာမိသားစုနဲ့ကွဲကွာကွာအသက်ဘေးနဲ့ရင်ဆိုင်နေရတယ်လို့လာရှိုးမြို့နယ်ဟာရှိတဲ့ MNDAC မှာလက်လက်ချအလင်းဝင်ရောက်လာတဲ့တက်ကြွမျိုးစော်ကပြောကြားလိုက်ပါတယ်။မနေ့ကလက်လက်ချလာတဲ့စစ်ကောင်စီတက်ကြွမျိုးစော်ရဲ့အကြမ်းဖက်မင်းအောင်လိုင်းကိုပြောကြားထားတဲ့ရုပ်သံကို MND ကထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။အဲရုပ်သံထဲမှာဆီယာနာရှင်မင်းအောင်လိုင်းကြောင့်တမတော်သားတွေဟာအသက်ဘေးနဲ့ကြုံတွေ့နေရတယ်လို့မိသားစုတွေနဲ့လည်းကွဲကွာနေရတယ်လို့တက်ကြွမျိုးစော်ကပြောဆိုထားပါတယ်။ဒါအပြင်စီဘေးတံခံစားနေရတဲ့ပြည်သူတို့အတွက်အင်မတန်မှဝမ်းနည်းမိတယ်လို့လာရှိုးမြို့မှာခံစားနေရတဲ့ပြည်သူတွေတက်လည်းအင်မတန်မှစိတ်မကောင်းဖြစ်ရတယ်လို့သူကပြောပါတယ်။ဆရာနာရှင်မင်းအောင်လိုင်းဟာကိုဗစ် -19 ကိုခံစားနေရတဲ့အချိန်တွင်ပြည်သူတွေရွေးချယ်ထားတဲ့အာဏာကိုသိမ်းယူခဲ့တာဖြစ်တယ်လို့ပြည်သူတို့ကလွတ်လပ်စွာဆန္ဒထုတ်ဖော်တဲ့အချိန်မှာလည်းလက်နက်နဲ့နှိမ်နှင်းခဲ့လို့တက်ကြွမျိုးစော်ကပြောပါတယ်။တက်ကြွမျိုးစော်ဟာဇွဲလဆနေရနေ့ကလာရှိုးမြို့နယ်မှာညီနောင်မဟာမိတ်သုံးဘက်တန်းလက်လက်ချအလင်းရံဝင်ရောက်ခဲ့တာဖြစ်ပြီး2011ခုနှစ်မှာအခြေခံစစ်ပညာသင်တန်းဆင်ခဲ့ကကွမ်လုံမြို့မှာစတင်တာဝန်ထမ်းဆောင်ခဲ့သူတူလည်းဖြစ်ပါတယ်။လာရှိုးမြို့နယ်မှာလက်လက်ချအလင်းဝင်ရောက်လာခဲ့တဲ့စစ်ကောင်စီတပ်သားတွေကိုလည်း MND တပ်ဖွဲ့ကကျမ်းမာရေးစောင့်ရှောက်မှုပေးခဲ့တယ်လို့လည်းသိရပါတယ်ရှင်။ကဲဒါကတော့ဒီမနက်မှတက်လာတဲ့ခေတ်သစ်သတင်းတွေဖြစ်ပါတယ်နော်အဲ့တော့အားလုံးသိတဲ့အတိုင်းပဲမန်းလေးမှာခန်းစစ်အကြီးကြီးပြင်နေပါတယ်နော်ဟုတ်ပြီအဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့ဗောနော်သတင်းအစုံပေါ့နော်ပြောထားတယ်ဒီဆရာလူမြင့်ကျော်နဲ့ရဲဘော်ရှန်လေးဗီဒီယိုတစ်ချက်လောက်တွားပြီးမှကြည့်လိုက်အောင်နော်တံမောင်းခင်နှစ်ခင်ဗီဒီယိုကလစ်အပါအဝင်လက်တိုက်ကြီးတစ်ခုလုံးရရှိသွားတဲ့အခြေအနေအပြင်နောက်ဆုံးမှာ MND ရရသိတယ်နော်လက်လက်ချက်ဒါလေးစစ်ကောင်စီဘက်ကဗိုလ်ကြီးဗိုလ်မှူးတွေစကားတန်ပါအတူနတ်တော်ဒါကတော့ကျွန်တော်တို့လာရှိုးမှာရရှိလိုက်တဲ့တံပုံးကင်ကြော်လိုက်အောင်သဘောရင်သဘောရင်ကြော်မျိုးမင်းတို့ကြော်ဆိုးဦးတို့တံပုံးကင်လေးအကြောင်းလေးပါဖြစ်ပြောပါဦးโอเคတံပုံးကင်နေမနေဘူးเนาะအမတံပုံးကင်နှစ်ခုဗီဒီယိုနဲ့ပြတာเนาะဗဇက်နဲ့မပြောအာညောင်းပြလားအဲဒီမှာနောက်တစ်ခုက
တွေ့တော့ကိုတော်လိုက်ရတာတော့ကိုတော်လိုက်ရတာတဲ့မဟုတ်နော်တရက်တွေကိုတော်လိုက်ရတာကိုတော်လိုက်တင်းစီရမိတယ်အမထောင်တာအစ်တေပြီပါချင်းတိမ်မဲ့လာတယ်မှမတာပေးတွေ့တော့အလူအလူကြီးကြီးပေးလိုက်တာပေါ့နော်အဲ့တော့ TNL MNDA မြောက်ပိုင်းညီမောင်တုတ်ွက်哦ရရရရ多幾個庫房呢現在對了 OK ဒီ video ကတော့အနာလေးစစ်ကောင်တီတက်ကနေအလင်းဝင်လာတဲ့ဘုံမှုမျိုးခိုင်ဝင်းကမင်းအောင်လိုက်ကိုဘာပြောသလဲနားထောင်ကြည့်လိုက်ကျန်တဲ့ဝင်အမှန်ဒီ3999ဘုံမှုမျိုးခိုင်ဝင်းဖြစ်ပါတယ်ဘုံမှုမျိုးခိုင်ဝင်း2000ခုနှစ်ဇင်ဘာလ10ရက်နေ့မှာစတင်ရောက်ရှိခဲ့ပြီးစတင်တာဝန်ထမ်းဆောင်ခဲ့ပြီးတော့မှကျွန်တော်အခုကတော့တရှိတက်မ16ဒိန်ဒီနုံးမှာအဝင်ဖမ်းဆောင်နေတာပဲဖြစ်ပါတယ်အခုကျွန်တော်တို့ဖြစ်ပွားနေတဲ့စစ်ပွဲကလည်းတမတော်စစ်အာဏာယူဦးမေအောင်လိုင်ရဲ့အာဏာယူမှုတစ်ခုသာဖြစ်ပြီးတော့မှမင်းအောင်လိုင်ရဲ့အာဏာယူမှုသာဖြစ်တယ်ဆိုတာဘုံမှုအောင်ခိုင်ဝင်လာခုနပြောတာမင်းတက်ကတော့ပြောမင်းအောင်လိုင်မင်းအမဖေဆောင်ပြီးတော့ငုံတန်းအဲကျွန်တော်တို့ဒီလူလူလူရွေးချယ်ထားတဲ့အစိုးရအဖွဲ့ကိုတရားဥပဒေညီလာရရွေးချယ်ထားတဲ့အစိုးရကိုတို့တို့ COVID-19 ကာလမှာပဲဒီလူလူလူရဲ့ဆန္ဒကိုပယ်ဖျက်ပြီးတော့မှအာဏာယူမင်းအောင်လိုင်ရဲ့အာဏာယူမှုကြောင့်ပဲဦးမင်းအောင်လိုင်ရဲ့အာဏာယူမှုကြောင့်မင်းအောင်လိုင်ရဲ့အာဏာယူမှုကြောင့်လို့ပြောတဲ့တို့ဒီစစ်ပွဲတွေဟာဖြစ်ခဲ့ရခြင်းပဲဖြစ်ပါတယ်အဲ့ဒီမှာမှာကျွန်တော်တို့ဒီလူလူလူရဲ့ညီညာသာဆန္ဒပြတဲ့ခြေနေကိုကျွန်တော်တို့တက်မတော်ကနေမှဒီအာဏာယူဘက်ကနေပြီးတနက်เนี่ยเปลี่ยนเลยพี่တော့ต้องเปลี่ยนแก้ပါတယ်အဲ့ညမှာပဲပြည်သူလူထုကကြားရလက်လက်ကိုဆွဲကန်ပြီးတော့မှပြန်လဲပြီးတော့မှတော်လန်ခဲ့ရခြင်းပဲတော်လန်ခဲ့ရအနေမှာစပြီးတော့မှအခုလိုမျိုးပြပွဲတွေဖြစ်ွားခဲ့ခြင်းပဲဖြစ်ပါတယ်ရှင်းတယ်เนาะအခုဓာတ်ရှုမျိုးမှာဖြစ်ွားနေတဲ့ပြပွဲတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တက်မတော်သားတူဦးနေနဲ့ဓာတ်စွာစိတ်မကောင်းဖြစ်မိပါတယ်ဓာတ်ရှုအခုဒီဆက်ပွဲတွေဖြစ်ရတယ်ဆိုတာလည်းကျွန်တော်တို့မာမေးဖွဲ့တွေရဲ့နိုင်ငံတော်အသစ်တစ်ခုတည်ထောင်နေတာမဟုတ်ပါဘူးကျွန်တော်တို့ဒီတက်ပွဲတွေပြီးသွားပြီဆိုတာနဲ့ပြည်သူလူထုဒူလာတောင်းတာတဲ့ဒီမိုကရေစီအစိုးရအသစ်ပြန်လဲပေါ်ပေါက်လာဖို့ပဲပေါ်ပေါက်လာဖို့အတွက်ပဲဒီတိုက်ပွဲကိုကျွန်တော်ဆင်နွှဲနေကြခြင်းပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီမဟာမိတ်တပ်ဖွဲ့တွေပေါ်မှာစည်းကမ်းနားလဲဖွင့်လှစ်ပေးကြပါလို့ပြောဆိုလိုပါဟိုပြောပြခြင်းပါတယ်။အခုအနေနဲ့အခုလိုမျိုးမဟာမိတ်ဖွဲ့တွေရဲ့တိုက်ပွဲဝင်မှုကလည်းမကြမီမှာပြီးဆုံးပြီးတော့မှပြည်သူလူထုဒူလာတောင်းတာတဲ့ဒီဂရစီအစိုးရအသက်ပေါ်ထွန်းလာမယ်လို့လည်းကျွန်တော်အနေနဲ့ယုံကြည်ပါတယ်။ကြား။လက်ရှိ PNLA MNDA AA AMBN PDF PNLA အစရှိတဲ့ပူပေါင်းတပ်တွေဆင်နွှဲနေတဲ့လာရှိုပြင်ဦးလွင်အနောင်ချိုတီဘောမရယာစင်ကူအောက်ဒီနေ့ရသွားပြီ။မရယာလည်းအလုံးစုံရမှာပင်လေကြီးရပြီးသား။ဟဲ့ရောက်နေဟဲ့ရောက်နေတစ်ချက်ပြောအောင်မယ်။မရီယာကနေပြီးတော့ထီတော်မိုးကိုသွားဖို့ဘယ်တော့မှမဝေးဘူးနော်ထီတော်မိုးကနေမန်းစေးကိုသွားဖို့ရွာ300 400ပဲချားတယ်တောင်မျိုးမင်းကြီးတော့မှခေါ်သွားအောင်မှာရှင်းတယ်နော်ဒီစစ်စင်ရေးဟာဒီမိုကရေစီနိုင်ငံတော်အသစ်အတွက်ဖြစ်ပါလေဆိုတဲ့အကြောင်း CDN အလင်းဝင်လာတဲ့ CDN တော့မဟုတ်ဘူးအလင်းဝင်လာတဲ့ဘုံမှုအောင်ခိုင်ဝင်ပြောဘုံမှုမျိုးခိုင်ဝင်ဖြစ်ပါတယ်ကျွန်တော်ခိုင်ရဲ့ဖြစ်တယ်နားထောင်လိုက်ကျွန်တော်ပြန်နှံ့ဝင်အမှတ်ကြီး4399ဘုံမှုမျိုးခိုင်ဝင်ဖြစ်ပါတယ်ဟောဘုံမှုမျိုးခိုင်ဝင်မင်းအောင်လိုက်အာနာယွမှုကြောင့်ဒီစစ်ပွဲတွေဖြစ်ပေါ်ရတာပါလို့ပြောတဲ့ဘုံမှုမျိုးခိုင်ဝင်ဒိန်းဒီတက်နေကရှင်းတယ်နော်တော့တော့တက်မလို့ကို2002ခုနှစ်ဒီဇင်ဘာလ16ရက်နေ့မှာစတင်ရောက်ရှိခဲ့ပြီးစတင်တာဝန်ထမ်းဆောင်ခဲ့ပြီးတော့မှကျွန်တော်အခုကတော့လက်ရှိတက်မ16ဒိန်းဒီမှာတာဝန်ထမ်းဆောင်နေတာပဲဖြစ်ပါတယ်တက်မ16ဒိန်းဒီမှာတာဝန်ထမ်းဆောင်ပြီးအလင်းဝင်လာခဲ့တဲ့ဘုံမှုမျိုးခိုင်ဝင်မင်းအောင်လိုက်အာနာယူမှုကြောင့်ဒီစစ်ပွဲတွေဖြစ်နေရတာပါလို့ပြောလိုက်တဲ့ပုံမှုမျိုးခိုင်ဝင်စကားကဲတက်တဲ့ထဲမှာအမှုဖမ်းနေတဲ့အရာကြီးအရာကအသက်ကြီးဘူးနားလည်သိပြီနော်မင်းအောင်လိုက်အာနာယူမှုကြောင့်ခင်ဗျားတို့အသက်တွေဘဝတွေဆက်ပေးနေအောင်မှာလားလို့ပဲမင်းရင်ဒီနေ့တော့တူတူနဲ့တုတ်တုတ်ပဲရင်းဦးလေးဝက်ဝင်မှာစော်ကုန်ကြပြီဗျအောင်ဝဲရလက်ဖိတ်ဆိုင်ပြူဆိုင်မယ်မန္တလေးမှာသိုးပုံနဲ့လက်ဖိတ်တောက်ချင်တာဗျာနော်ကဲတော့ပါပဲအလုံးကျေးဇူးတင်ပါ Okay ဒါတော့ဆရာလေးမြေကျော်ရဲ့ review လေးဖြစ်ပါတယ်เนาะကျွန်တော်နောက်ထပ်ဒီရဲဘော် channel ပြောထားတယ်ပေါ့เนาะစင်ကူးမျိုးတိမ့်တိုက်ဝဲနဲ့ပတ်သက်တဲ့ဒီလောက်ကြည့်လောက်ကြည့်လောက်เนาะတိကျက်ရစက်ရက်လိုက်တယ်
၄ရက်ကြာโอเคကျွန်တော်နောက်ထပ်ပါเนาะ MNDA က၄ရက်ကြာဒီပြစ်ခတ်ရစဲနဲ့ပတ်သက်ပြီးတော့ရပ်ရှန်လေးပြောထားတဲ့ပြီးတစ်ချက်ကြည့်လောက်เนาะ DA ကပြစ်ခတ်ရစဲရက်လိုက်တယ်၄ရက်ကြာရစိုင်းလိုက်တယ်ဆိုတော့ကျွန်တော်တို့ပြည်သူတွေအရန်ကိုစိုးရင်ပါအချို့တော်သူတွေရဲ့တုံးသက်ချက်တွေမှာလေဟာ MNDAA ဟာဝ UWSA ဟာသူတို့တွေကိုယုံကြည်မှုဟာကိုရှန်းလေးကြီးမြောက်ပိုင်းနဲ့ပတ်သက်ပြီးတော့ကိုရှန်းလေးသူတို့ဘောဘလောက်ထိယုံကြည်လဲမမိတ်ဆက်ဆံရေးဘလောက်ထိခိုင်မြဲနေလို့လဲဆိုတဲ့အကြံပြုဆွေးနွေးချက်တွေလည်းကျွန်တော်တွေ့ရပါတယ်ကျွန်တော်ကအများနဲ့မှတ်သားထားပါတယ်ကျွန်တော်ရဲ့မိဘတို့ရဲ့ရဲဘက်တို့ကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးတယ်ပေါ့နော်ဒါတခုခြေစီတိုင်းကိုကျွန်တော်အတက်နိုင်ဆုံးကျွန်တော် live ကြည့်ရှုပြီးတော့ကျွန်တော်အဲ့ဒီမှတ်ပါတယ်ကျွန်တော်ကိုအကြံဉာဏ်ပေးတာကိုလည်းကျွန်တော်ဝမ်းမတ်ကကြိုဆိုနေပါတယ်အဲ့တော့ကျွန်တော်ပထမအရှိမပြောသလိုပဲကျွန်တော်တို့ဟာဗျာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအကုန်လုံးကကျွန်တော်တို့ ERO တပ်ဖွဲ့ဝင်တွေနဲ့မာမိတ်ဦးပေါင်းဆက်စင်ရေးတွေဆင်နွှဲရပါနောက်ခုထပ်ပြီးတော့ကျွန်တော်3ပြုစင်ချင်မှုပြောချင်တာကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဗမာဆိုတဲ့လူမျိုးတစ်ခုတွေကဖြစ်လာတာပေါ့ဘူး KNA ဆိုတဲ့လူမျိုးတစ်ခုတွေကလည်းဖြစ်နိုင်တာပေါ့ကျွန်တော်တို့ KNU KNY ဖြစ်လာတဲ့ဒါတော်လိုင်းရေးတပ်ဖွဲ့လည်းပေါ့ကျွန်တော်တို့ကလူမျိုးစုံစုဖွဲ့ထားတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အဲ့ဒါထူးခြားချက်ပြီးတော့ကျွန်တော်တို့ ਨੇ အတူတူရှိနေတာကအရန်ကိုခိုင်မာပြီးတော့အရန်ကိုပြတ်သားပြီးတော့အရန်ကိုချစ်စရာကောင်းတဲ့ကျွန်တော်တို့ရဲ့ပြည်သူဒီလိုအခြေအနေမျိုးမှာကျွန်တော်တို့ကလူမျိုးစုံကနေပြီးတော့ပေါက်ဖွာလာတဲ့အခက်ခဲကြားတဲ့ကနေပြီးတော့ပေါက်ဖွာလာတဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေပြီးတော့ကျွန်တော်တို့ရဲ့လူငယ်တွေရဲ့ဤပညာတွေနဲ့ကျွန်တော်တို့ရဲ့လူငယ်တွေရဲ့စိတ်ကူးစိတ်တန်းတွေနဲ့ကျွန်တော်တို့ရဲ့မိဘတွေရဲ့ဝင်းရံကူညီမှုတွေနဲ့ကျွန်တော်တို့ကဒီနေ့ချိန်တိအောင်မြင်မှုတွေကိုတစ်ခုပြီးတစ်ခုသိယူနိုင်ခဲ့ခြင်းဖြစ်တယ်ဗျာ။ဒါကြောင့်အချို့သောအရာတွေကဒါနိုင်ငံရေးချတော့တော့ပြီးတော့အချို့သောဒါအခြားသောလက်နက်ကအဖွဲ့စည်းတွေဟာဒါပေါ့နော်။နိုင်ငံကြီးတွေရဲ့ဒါဖိအားကြောင့်တော့လကောင်းဒါပေမဲ့အစိုးရမှလည်းဆိုရင်ပြီးပါ။ဒါပြီးခဲ့တဲ့ချက်ပိုင်းတွေးမှဆိုရင်တရုတ်ပြည်ကနေပြီးတော့ဒါလန်စိတ်ပါစိုက်တာနော်။လန်စိတ်ပါစိုက်ပြီးတော့တိမ့်စိတ်ပြီးတော့ဦးကိုကိုကြီးပါပါသေးတယ်။ပြီးတော့ဒူလက်ဖက်ချောက်စိုးဝင်းပြီးတော့ပြည်တော်စုတက်ကံရဲနဲ့ကြံ့ဖို့ပါတီအဲ့လိုလူတွေကိုပတ်စံပါခီးစိတ်ပါပုံကြခံပြီးတော့ခေါ်ပြီးတော့ဆွေးနွေးတယ်ဆိုတော့ကျွန်တော်ပြည်သူတွေစိုးရင်တာပေါ့စိုးလဲစိုးရင်စရာဟုတ်ဗျာတရုတ်ကလည်းပဲတော်တော်လေးကိုပြောမကောင်းဘူးဗျာဟုတ်ကဲ့လက်ရှိလက်ထက်နဲ့ပတ်သက်ပြီးတော့လက်ရှိမြန်မာနိုင်ငံရဲ့အကြမ်းဖက်စစ်ခွဲတွေတုံးနေတဲ့နီးပညာတွေဟာ drone တွေပြီးတော့ scan မျိုးလုံး scan ဖတ်တဲ့ကျွန်တော်တို့ camera system တွေပြီးတော့အခုနောက်ဆုံးလုပ်နေတာတွေက Facebook တွေ VPN VPN တွေစတဲ့ဟာတွေအကုန်လုံးကိုတရုတ်ကထောက်ပံ့နေတယ်ဆိုတာကျွန်တော်ညီပါတယ်ပြပါတယ်ဆိုတော့ဒီအချင်းတွေကိုကျွန်တော်တို့ပြည်သူတွေနဲ့အတူကျွန်တော်တို့ကာဝေးတပ်ဖွဲ့ဝင်တွေကကြားကန်ပြီးတော့ရုံးကန်နေတာကျွန်တော်တို့ရဲ့နေဆက်စီးမှရှိတယ်ထိုင်းပြီးတော့အိန္ဒိယပြီးတော့ဘင်္ဂလားဒေ့ရှ်ပြီးဆိုရင်တရုတ်ဆိုတော့ဒီနိုင်ငံကြီးတွေကိုကြည့်ကြည့်ပါကျွန်တော်ညီပါလူမျိုးကြီးရတော့၎င်းပြီးတော့ဘာသာကြီးရတော့၎င်းပြီးတော့လူတကယ်ကိုလူအင်အားအများများတော့အစမတန်များတဲ့နိုင်ငံတွေဆိုတော့သူတို့နိုင်ငံအတွင်းမှာတော့ပါလူဦးရေထူထပ်နေတဲ့နိုင်ငံတွေဆိုတော့ဒီနိုင်ငံတွေနဲ့ကျွန်တော်ကလည်းနေပြီးချင်းထိဆက်နေတာကျွန်တော်ယူပါတယ်ဒါကြောင့်လည်းပဲကျွန်တော်တို့နိုင်ငံရဲ့စစ်မှတ်ဖြစ်နေတဲ့အကြောင်းရင်းတွေရဲ့အချို့သောအချက်တွေလည်းအများကြီးပါပါတယ်ကျွန်တော်ထပ်ပို့ပြီးတော့နိုင်ငံရေးကျွမ်းကျင်တဲ့သူတွေတွေပို့ပြီးတော့ထင်တာမြင်တာရှိမယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ပါဒီ3နှစ်အတွင်းမှာပြီးပြည့်စုံတဲ့သဘောတူညီချက်မရတာဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေခြင်းနဲ့ကျွန်တော်ရဲ့မိပါတယ်ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါကျွန်တော်ရဲ့မိပါဟုတ်ပြီဒီ3နှစ်အတွင်းမှာကျွန်တော်တို့မြန်မာနိုင်ငံအတွင်းထဲမှာရှိတဲ့ဒါအိုင်းသားလက်နက်ကအီယာကိုလက်နက်ကအဖွဲ့စည်းတွေအကုန်လုံးနဲ့ဘာကြောင့်များဘောတူညီချက်ခိုင်ခိုင်မာမာမရသေးတာလဲဆိုတဲ့ဒါမင်းမြတ်မှုတွေတုံးသက်ချက်တွေပြီးတော့အတွေးတွေလည်းရှိနေပါတယ်ကျွန်တော်ယူပါတယ်ဒါပေမဲ့ချက်ပြန်ကြည့်မယ်ဆိုရင်၃နှစ်အတွင်းမှာကျွန်တော်တို့အားလုံးရဲ့ပုံရံသူကတစ်ခုပဲရှိတယ်ဆိုတော့ဘလို့မျိုးပဲကောင်းစီတက်နေပါသည်ဘလို့အကြောင်းပြချက်မျိုးတွေပဲရှိနေပါစေကျွန်တော်တို့ရဲ့ပုံရံသူကတစ်ခုပဲရှိတာဗျာကျွန်တော်ယူပါတယ်ဆိုတော့၃နှစ်အတွင်းမှာကျွန်တော်တို့သဘောတူညီချက်ကြီးကြီးမားမားကြီးတွေသဘောတူညီချက်ခိုင်ခိုင်မာကြီးမချမှတ်နိုင်သေးဘူးဆိုတာအကြောင်းပြချက်ကလုံလောက်မှုရှိလားလုံလောက်မှုမရှိတာဆိုတာကိုတော့ကျွန်တော်ရဲ့မိဘတွေဒါသုံးသပ်ပေးပါလို့ပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ရဲဘော်တွေကဒီဒေါ်လာရေးစပြီးတော့ဒါပေါ့အိယာကိုတပ်ဖွဲ့ဝင်တွေနဲ့အတူတူလေ့ကျင့်ခြင်းနဲ့သူတို့နဲ့အတူတူကျွန်တော်တို့နေမြေတွေကိုစိုးမိုးနိုင်မှုစူးစမ်းနေတဲ့နေရာမှာကျွန်တော်တို့အများကြီးဒုက္ခခံရကျွန်တော်အများကြီးဒုက္ခခံကျွန်တော်တို့ဘာသာရေး
အချို့နေရာတွေပေါ့ဗျာ။ဘာသာရေးမိုင်းတိုက်ထားတဲ့နေရာတွေမှာလည်းကျွန်တော်တို့အခက်အခဲမျိုးစုံကြုံခဲ့ရတယ်။ပြီးတော့လူမျိုးရေးမိုင်းတိုက်ထားတဲ့ဂျားတွေမှာလည်းကျွန်တော်တို့အခက်အခဲမျိုးစုံကြုံခဲ့ရတယ်။ပြီးတော့လူမျိုးကြီးဝါဒီပြီးတော့ဗမာလူမျိုးကြီးပွားဒီပါကွာဆိုတာမျိုးတွေလည်းကျွန်တော်တို့ကြုံခဲ့ရတယ်။ကျွန်တော်တို့ကိုဂျုံကြည်မှုရရှိဖို့အတွက်ကျွန်တော်တို့မယုံကြည်တဲ့ဂျားတွေကပဲကျွန်တော်တို့တပ်တွေအလူပြီးပြခဲ့ရတယ်ကျွန်တော်တို့။အဲ့ဒီဂျားတွေမှာကျွန်တော်တို့လူငယ်တွေအမြောက်အများရင်းနှီးပိတ်ဆက်ရတာအများကြီးရှိတယ်ကျွန်တော်ယူပါတယ်။ဒါပေမဲ့ကျွန်တော်တို့ပြည်သူကော်မတီတပ်ဖွဲ့ဝင်တွေကကျွန်တော်တို့ရဲ့ပြည်သူတွေရဲ့မျက်နှာကိုပဲကြည့်ပြီးတော့ဒီတော်လန်ကြီးကိုဆင်ခွင်ခဲ့တာကျွန်တော်တို့ရဲ့ရသားပြည်သူတွေကျွန်တော်တို့ရဲ့မိဘပြည်သူတွေကိုရဲဆက်ဆက်လုတ်ခဲ့တဲ့အချမ်းပဲဖက်စစ်ခွင်ကိုမောင်းထုတ်နိုင်ဖို့အတွက်ကျွန်တော်တို့ပြည်သူအရှိကပဲကျွန်တော်တို့မမရက်တိနေခဲ့တာဒီကနေ့အချိန်ထိပါပဲဟုတ်ကဲ့ MNDAA ရဲ့ဒါပေါ့နော်ဒီကနေ့14ရက်ည12နာရီမှာစတင်အသက်သွင်းသွားတဲ့အပြစ်ခတ်ရစဲကြီး4ရက်တာကာလအဲ့ဒီကလာဆက်ရှိရနေကြရင်ပြီးမယ်။ဒါနဲ့ပတ်သက်ပြီးတော့ထုတ်ပြန်ကြေညာချက်တွေကိုလည်းကျွန်တော်ပြီးပါတယ်တွေ့ရှိမှာပါ။ဒီအကြောင်းတွေကိုကျွန်တော်ကတစ်ဆက်တည်းပြောနေတယ်ဆိုတာကကျွန်တော်မိဘပြည်သူတွေစိုးရိမ်စိတ်တွေတိတ်မထားဖို့ကျွန်တော်ကပြောချင်တာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ပြည်သူကော်မတီတပ်ဖွဲ့ဝင်တွေကကျွန်တော်တို့လုံအောင်လုပ်ဖို့တော့ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့ချိတ်ဆက်သွားမှာပါ။ကျွန်တော်တို့ပြည်သူတွေလူချင်းနေတဲ့ဒါပေါ့နော်ဒီမိုကရေစီနိုင်ငံကိုကျွန်တော်တို့ပြည်သူရွေးချယ်တဲ့အစိုးရတရားဖြစ်အောင်ကိုကျွန်တော်တို့ကပြစ်ဆက်ပြီးတော့တိုက်ပွဲဝင်နေမှာပါကျွန်တော်ရပြီးပါတယ်။ဟုတ်ပြီလောက်ကင်ကိုဘုံကျဲသွားတာအပြစ်ကရေးစဲမှုနဲ့ဆိုင်လာပြီးတော့မန်လေးနဲ့နှစ်မိုင်အကွာဒါခမရ93ညခွန်တယင်းကိုတိုက်ခိုက်သိမ့်ပိုက်လိုက်တဲ့အချိန်အရန်ကိုနီးကပ်နေတဲ့အချိန်မှာဒီလိုမျိုးအပြစ်ကရေးစဲမှုဖြစ်သွားတာလားဒါမှမဟုတ်တရုတ်ကနေပြီးတော့မြန်မာနိုင်ငံအတွင်းထဲကိုဝင်လာပြီးတော့တရုတ်ရွေးကောက်ပွဲလှုပ်ချင်တဲ့ဒါသိမ့်စိန်ကျန့်ဖို့ဥကိုကိုကြီးပြီးတော့ဒူလက်ဖက်6စိုးဝင်းဒီလိုမျိုးခေါ်ပြီးတဲ့အချိန်မှာဒီလိုမျိုးအတန်တွေထွက်သွားတာဒီလိုမျိုးပြက်ကက်ရဆဲသွားတာလာဆိုတာကိုကျွန်တော်တို့မိဘပြည်သူအရန်ကိုစိတ်ဝင်စားနေတယ်ဒါကတော့အမှန်တရားပါကျွန်တော်ကိုယ်နဲ့လည်းစိတ်ဝင်စားနေပါဒါပေမဲ့ကျွန်တော်တို့ပြောနိုင်တာကတော့ကျွန်တော်တို့ပြည်သူကဝေးတက်ဖွဲ့ဝင်တွေကကျွန်တော်တို့ပြည်သူနဲ့အတူတူအမြဲယက်တည်နေတယ်ပြီးတော့ကျွန်တော်တို့ပြည်သူတွေရဲ့ဆန္ဒကကျွန်တော်တို့အားလုံးရဲ့ဆန္ဒပြီးတော့ကမ္ဘာကြီးကမှကျွန်တော်တို့ပြည်သူတွေအကုန်လုံးရဲ့ဆန္ဒနဲ့အတန်ကိုနားထောင်နေရတာခဏအချိန်ကြည့်ပါကျွန်တော်ရပြီးပါတယ်ဘလောက်ပဲအင်အားကြီးပါစေကျွန်တော်တို့ရဲ့ပြည်သူရဲ့အားကိုမခံနိုင်ဘူးဆိုတာကျွန်တော်ပြောပြပြီးသားသုံးသက်ပြီးသားတင်ပြပြီးသားပါဟုတ်ကဲ့လက်ရှိစင်ကူးမျိုးရဲ့ဒါဆိုးအောက်ဒင်းတွေပြီးတော့အချမ်းမဲ့ဖက်စစ်တက်ရဲ့ဝင်တော့ဒါဒါရုပ်ပြဆင်းပြဖြစ်နေတဲ့ဗီဒီယိုဖိုင်တွေပြီးတော့ကျွန်တော်တို့မကွေးတိုင်းပေါ့ကျွန်တော်တို့ရဲ့အညာဒေတာမှာအချမ်းမဲ့ဖက်စစ်ခွေးတွေကကျွန်တော်တို့ရဲ့ဂျွာတရွာကိုဝင်ရောက်ဖြက်စီးမိရှို့သွားတဲ့ရုပ်တံဗီဒီယိုဖိုင်တက်တယ်ကျွန်တော်ရဲ့ Telegram မှာဝင်ကြည့်ပေးပါကျွန်တော်ပြီးပါတယ်အဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်တင်ပြခြင်းကပြီးခဲ့တဲ့ရက်ပိုင်းတွင်းမှာကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့အကြမ်းဖက်ဖက်စစ်ဘက်ကစစ်လော်ဘီတကောင်ကကျွန်တော်ကိုဝင်ပြီးတော့ comment ပေးသွားတယ်ကျွန်တော်အဲ့ဒါဘာလဲဆိုတော့အမင်းတို့ကအကြမ်းဖက်နေတာမင်းတို့ကရွက်ရွာတွေကိုမီးရှို့နေတာပါဆိုလို့ကျွန်တော်အဲ့ဒီ comment မှာဝင်အောင်ကျွန်တော်မရေးဘူးဝင်မရေးဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရေးရမယ့်အဆင့်မရှိဘူးဟောပညာမဲ့ခြင်းပညာရှိခြင်းကျွန်တော်ရဲ့ Telegram မှာပဲဝင်အောင်ကြည့်ရှုပါတယ်ဒီကနေ့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့အကြမ်းဖက်စစ်အောက်ကစစ်လော်ဘီတွေစစ်ခွေးတွေလည်းပဲငါတို့ကအကြမ်းဖက်လာမင်းတို့ကအကြမ်းဖက်လာဆိုတော့ကျွန်တော်ရဲ့ရဲဘော် Channel Telegram မှာဝင်ရောက်ကြည့်ရှုတက်တည်နေတဲ့ကွာပြောမယ်ငင်းခုန်စရာအကြောင်းမရှိကျွန်တော်တို့ကငင်းခုန်ရင်းနဲ့ဒီနိုင်ငံရဲ့ Federal ကိုတိဆောက်နေတာမဟုတ်ဘူးကျွန်တော်ပြောပါမယ်ဟုတ်ပြီကျွန်တော်တို့နောက်ထပ်ဝမ်းသာစရာတဲ့တစ်ခုကိုထပ်ပြီးတော့ကျွန်တော်ပြောပြပေးခြင်းအဲ့ဒါကတော့လက်ရှိကျွန်တော်တို့ရဲ့အညာမြေစစ်စင်ခြင်းပြီးတော့ကျွန်တော်တို့ရဲ့ဒီအညာရဲ့နေဆက်စီးလို့ပြောတဲ့မရယာဆိုတော့ဒီအချိန်ဒီမှာလဲကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ on way 3တွေကိုမကြခင်ထပ်ပြီးတော့ကြားရအောင်မြင်ကျွန်တော်ရည်ပါပါဆိုတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကျွန်တော်တို့ရဲ့ပြည်သူတွေရဲ့မျက်နှာကိုကြည့်ပြီးတော့ပဲအလုံးလုံးနေတာဖြစ်တဲ့အကြောင်းပြီးတော့အခြားတော့ကျွန်တော်တို့တော်လန်ရေးကိုနှောင့်နှေးစေတဲ့ဒါပေါ်တော့လုံရမျိုးတွေဘလို့ပဲရှိနေပါသေးကျွန်တော်တို့တော်လန်ရေးကိုနောက်မီးဆွဲပြီးတော့ကြန့်ကြအောင်ဘလို့မျိုးဖွဲ့စည်းတွေရှိနေပါစေဗျာဒီကနေ့ချိန်ဒီကျွန်တော်တို့ရှစ်ဆက်ပြီးတော့ဒါမြန်မာနိုင်ငံရဲ့ဒါပေါ်တော့စံချိန်တစ်ခုချင်းတစ်ခုကိုချိုးဖြတ်နိုင်ခဲ့တာကျွန်တော်ရဲ့မိပါတွေသိရှိပြီးသားကျွန်တော်တို့တော်လန်ရေးစရဲကကျွန်တော်တို့တော်လန်ရေးကိုဒါပမာကြီးဖြိုခွဲတဲ့လူမျိုးဖြိုခွဲတဲ့သူတွေကအများကြီးဗျာကျွန်တော်တို့ကောင်းကောင်းသိတာပေါ့တော်လန်ရေးကိုဒါပေါ်တော့အလူငွေနဲ့ရောရှက်ပြီးတော့တော်လန်ရေးမှာလူခံစားသွားတဲ့သူတွေတော်လန့်ရှင်းမှာငါကတော့စစ်ဦးသိချုပ်ငါကတော့စစ်ဖို့ချုပ်ငါကတော့ဘယ်နေရာရဲ့ဘာညာဆိုပြီးတော့ပြည်သူမပေးတဲ့ခေါင်းဆောင်ပြည်သူမပေးတဲ့ဘူချုပ်ယာတူးတွေရယူပြီးတော့အခုအချိန်မှမျက်နှာတော်မပြရဲပဲနဲ့တော်လန့်ရှင်းကလုံးဝလက်ပြေးသွားတဲ့သူတွေ
တော်လန်ချင်းမှာခေါင်းစဉ်အမျိုးမျိုးတက်ကျွန်တော်တို့ရဲဘော့ရဲဘက်တွေရဲ့မျက်နှာတွေကိုပြစားသွားပြီးတော့လိန်သွားတဲ့သူတွေအခုချိန်ပျောက်သွားပြီကျွန်တော်ရင်ပြီးပါတယ်။ကဲဒါကတော့ရဲဘော့ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါနော်။အဲ့တော့ပြောရသလိုပဲဒီ MND က4ရက်အဖြစ်တာရယ်ဆဲတယ်ဆိုတော့16ရက်နေ့မှာပြီးဆုံးမယ်ပေါ့နော်ဒါပေမဲ့ဂျားထဲမှာတော့စကားစဘုံကျဲတာတွေဒီပြုတ်လုံနေတယ်ပေါ့နော်အဲ့ဒီအတွက်လည်းဘယ်လိုမျိုးထပ်ပြီးတော့လာမလဲပေါ့နော်ဒါပေမဲ့ရခိုင်ပြည်နယ်မှာတော့သတင်းတိုက်ပွဲတွေနေ့တိုင်းရှိပါတယ်နော်ဒါအပြင်ဒီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင် PDF တွေကတော့သူလှုပ်ဆက်ရှိတဲ့အလုပ်ကိုဆက်လုပ်တော့ပါမလို့ရေဘော်ရှင်းလေးပြောထားဖြစ်ပါတယ်နော်โอเคသတင်းအစားဆုံးကြည့်ပြီးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမှာနော်